သက်သက်မိုက်ရိုင်းတာဝေးအားကုန်းနဲ့လူလူချင်းနိုင်ချက်မတရားကောင်းမှုဖြစ်တယ်ဟုတ်တယ်ညမောင်လိုညီကောင်များသူတပည့်သွန်းလက်ချက်အတော်လေးကိုခံလိုက်ရတာဒီကောင်ကဝေးအားကုန်းနဲ့အနိုင်ကျင့်တယ်တပည့်အားကုန်းနဲ့မိုက်ရိုင်းတယ်ဒီနေ့တော့အကလည်းဆိုလို့ရှိရင်ဒီကောင်အတိုးတော်အတိုးဆက်ပြီးတိတ်နေကုံတော့လို့ရှိနေတယ်ရထွက်တဲ့သဘာဝယူတယ်ဝါလာသဘောင်းပြောနေမျိုးသဘောင်းတော့မကြမ်းတော့အဲ့လိုကောင်မျိုးကကို့အတွက်ကိုတပိုးတည်းကြီးတယ်တပိုးတည်းသဘောင်းပေါ့ဟုတ်တယ်မင်းတို့ငါတို့ကရှွန်တော့နေတော့တဲ့မှာငွားလို့ယုံပြီးတော့ဒီကောင်ကလှုပ်ကျွေးနေတယ်လို့ဖြစ်နေပြီပေါ့ဟုတ်တယ်လေငါတို့ပတ်သက်ကြည့်ရလဲဘာမှမသိတဲ့စာရဲမှာလက်မှတ်ထိုးပြီးကြည့်ရတာပဲရွာလေးကလူတွေကစာမတက်တော့ပူဆိုးတာပေါ့သူတို့ထိုးခြင်းနဲ့လက်မှတ်ကိုစာရွက်ပေါ်မှာထိုးခိုင်းနေအခုကြည့်နေကြီးညောင်ယူတာကနင်းနဲ့အခုမြေဝိုင်းမှာတိတ်ခံလိုက်ရပြီမင်းကလေတကြီးလေးမြတ်ယောက်ျားမဆုံးခင်ကပတ်စံချီထားတဲ့ဟာအခုသူ့ယောက်ျားဦးလေးဖို့ခင်ဆုံးတာပဲ၁၀နှစ်ကျော်တယ်ဟဲ့မိဘမင်းကဘာတိလို့ဒါတွေကိုပြောနေလဲအဲ့ဒီဒေဝဆိုတဲ့ကောင်ကြောင့်ရွာထဲမှာနည်းနည်းလေးတော့မကြဘူးလားအဲ့ဒီကောင်ကချစ်တီးလက်စစ်နားလဲလားဟုတ်တယ်ဟာအဲ့ဒီကောင်ကြောင့်အိမ်မက်သွားတဲ့လူတွေလည်းအများကြီးပဲလဲမရှိတော့လို့ဖက်နေတဲ့လူအများကြီးပဲဟာဟုတ်တယ်ไอ้เทวะဆိုတဲ့လူเจ้าမို့လို့လေယွာတဲ့ကလူတွေတော်တော်ကိုဒုက္ခရောက်ကြတာဒါတော့ဒါပေါ်အမေရဲ့ဒါပေမဲ့ပတ်စံဆိုတော့ရှိပြင်ပြန်ဆောက်မှာပေါ့ဟဲ့ရှိပြန်နင်းကဘယ်လိုဖြစ်လို့အဲ့ကောင်တွေကဒီလောက်တောင်ပါနေရတာဟမ်မရဖြစ်တယ်ဟေးကြာကြာတည်းဒါတော့အဲ့ကောင်တွေသွားမပတ်သက်မိနေတယ်ငါတို့ဘာလုပ်လို့လို့လားလို့ဟေးမဖြစ်ခင်ကကြိုပြီးတတိပေးထားနောက်မှဘာဘာညာညာကြားလို့တော့မတော်ဘူးသာမမဲသမီးကိုအမေကြည့်သေးအောင်လို့ကဲကဲပါသားတို့ရဲ့သမီးလေးကိုအမေထိမ့်ပါမယ်သမီးလေးကလည်းလိမ္မာနေသားနဲ့ကွယ်ကဲပါမှသမီးလေးတော့ကိုမဟုတ်နဲ့နော်အမေထိမ့်သိမ့်မယ်